တို့နေထိုင်တန်းရှင်ကိုအခန်းတန်းရှင်းလုပ်မယ်ပေါ့နော်ဆေးတွေဘာတွေမှုတ်ပြမတက်နိုင်အဆင်ပြေလေဒါတွေလဲဒါအကုန်လုံးကဒါ knowledge ရှိပြီးသားဖြစ်ပါတယ်အကုန်တန်းရှင်းလုပ်မယ်တက်ရက်နေမယ်တကိုယ်ရေးတန်းရှင်းဖို့လိုပါတယ်နောက်ပြီးတော့အမားတို့ကသူ့ရဲ့အားနဲ့ချက်ကိုတီးထားတယ်သူလက်ဆေးရင်သူကောင်းမယ်နေနိုင်ဘူးလေနောက်ပြီးတော့သူကဘာကိုကြိုက်လဲလူအုပ်ကိုကြိုက်တယ်လေသူ့ရဲ့အားတာချက်ကိုတီးထားရတဲ့လူအုပ်ဆောင်ကြမယ်နောက်ပြီးသူဟာအပြင်မှာမျက်နှာပြင်တန်းပြင်မှာဘယ်အကောင်မှဆိုအကြာကြီးမနေနိုင်ဘူးနေပူချိန်ဆိုလဲသူပြင်းပြင်းဆိုမနေနိုင်ဘူးတေမှာပဲ9ရက်အတွင်းသူတေတယ်လို့ပြောပါတယ်အဲ့တော့ဒီအဝက်စားတွေအပြင်ကပြန်လိုက်ပိုးမတွေကတ်ပါလိုက်ဒီကောင်ကတ်ပါလာဆိုအမတို့ချင်းချင်းလှည့်ပြစ်မယ်မချော်နိုင်သေးရင်လည်းစိန်ထားတဲ့ဆက်ပြားကြီးဒါမှမဟုတ်လို့ရှိရင်လည်းကျွတ်အိတ်နဲ့ပေါ့နော်ပလတ်စတစ်အိတ်နဲ့အတိချထုတ်ထားမယ်ဆိုရင်တဲ့ဒီကောင်9ရက်အတွင်းတေသွားနိုင်တယ်မကူတော့ဘူးလေဒီပြောင်းနေပြောင်းအဲ့တော့အပြင်ထွက်တဲ့လူကအိမ်ထဲမှာနေတဲ့လူကတော့မကူချဘူးအပြင်ထွက်တဲ့လူတွေကနေပိုးကပါလာတဲ့ခလေးလူကြီးအသက်ရွယ်ကြီးတဲ့လူတွေစီကိုဒီပိုးကပါလာမယ်ဆိုတော့အိမ်ကမိသားစုကိုအပြင်ထွက်ရရင်လည်းမတက်တာလို့ထွက်တက်နိုင်လို့အိမ်မှာပဲနေစေချင်တယ်ပေါ့ stay at home ပေါ့နော်သွားရတယ်ဆိုရင် master ကြမယ် mask ကလည်းကို့မှာပိုးမွားရှိရင်သူများကိုမကူတော့သူများစီကသူများ master ကိုတဲ့လူ master ထားတဲ့လူတွေသူဆက်ပိုးမွားတယ်ကိုစီမလားအဲ့တော့ glove ကလည်းဘလောက်မှမကြောက်ဘူးဒါ e-glove လေးဝယ်ထားမယ်ပေါ့ glove ဆက်မယ် face sheet တက်မယ်တတ်တယ်ပေါ့နော် mask ကိုတက်နိုင်တဲ့ထပ် face sheet ပါတစ်ထပ်ကက်ပါဆောင်းမယ်အဲ့လိုပုံစံနဲ့ထွက်မယ်ပြန်လာတဲ့အိတ်ဝစားတွေအကုန်ချုပ်ကိုယ့်ရဲ့အဝစားလှည့်ကန်တစ်ခုပေါ့နော်တနေ့ကအပြင်မှာဆိုလဲဘာမှဒါရှစ်စရာမလိုကိုယ့်အတွက်ဒါကျမ်းမာကြီးပဲလေအကုန်တစ်ခါအဝစားတစ်စုံကိုအပြင်မှာတစ်ခါထုတ်ထားပြီးလှည့်ပြုတ်ပြီးတော့မှဝင်မယ်ဒီအိတ်ဝက်တွေကျွတ်အိတ်နဲ့ထုတ်မယ်ထုတ်ပြီးတော့ရတယ်မချောနိုင်ပုံထားလေဆရာကြီးတွေကအဲ့လိုပြောတာပြီး9ရက်သူကတေးမှာအိမ်မှာလည်းအဲ့လိုညနေပြင်မှာ9ရက်ကြာရင်သူတေးမှာသူကပိုးကရှိနေမှာပဲအိမ်တိုင်းအခုချိန်မှာသူပိုးဆိုတဲ့အပြင်ထွက်နေလူတိုင်းရဲ့ပိုးတွေကပါနေမှာဆိုအိမ်တိုင်းမှာတော့ရှိနေလားအဲ့လိုမျိုးအိမ်တိုင်းကလည်းတကွေးတန်းရှင်းမှုတက်တက်ရက်လူကြမယ်ဆိုရင်ဆရာမပြောသူစက္ကန့်30လက်ကိုအစစ်အများကြီးမဟုတ်တယ်မလားဆေးပြထားပြီးပါအကုန်လုံးနော်ဆေးကြီးတွေလည်းရှိတယ်အဲ့တိုင်းဆေးမယ်စက္ကန့်30ကြာအောင်ဆေးမယ်ဆက်ပြရင်းရင်းနဲ့သုံးမယ် mask တက်မယ်ဟုတ်တယ်မလား face sheet တက်မယ်လူအုပ်ချောင်မယ်လူအုပ်စုကိုလုံးဝမသွားနဲ့သူကြိုက်တဲ့ຢာကိုချောင်မယ်သူ့ရဲ့အားနေချက်ကိုနင်းထားမယ်အားနေချက်ကပါလေသူဆက်ပြရည်ကိုကြောက်နောက်ပြီး hand gel နော်သိရနော် alcohol 70အရက်ပြန်ပလင်းအရန်ကြောက်ပေါ့အရက်ပြန်ပလင်းဆိုရင် alcohol ကအပြည့်ပါဟုတ်တယ်မလားစောင်းထားမယ်ပလင်းကြီးတွေဘာဖြစ်လဲဆေးမယ်ကြောမယ်အရက်ပြန်လေးတိုက်ပြင်မယ်အောက်ကျန်းနေဆိုလဲဒေတော်တွေနဲ့တိုက်မယ်ပေါ့နော်အသိချောင်းဆိုဒီကောင်ပြေးပြီပဲဒေတော်ဆိုလဲသူသေးတယ်လीနော်အဲ့တော့အမားတို့ကတန်းရှင်းရုံမျက်နှာပြင်လေးလည်းအကုန်ဒေတော်တွေနဲ့အသိချာတိုက်ရတယ်အိမ်ဒီမှာတော့တကူကြီးတန်းရှင်းလို့ဖို့တော့လိုတယ်ပေါ့နော်အဲ့လိုကိုယ့်ဘက်ကလည်းလိုက်နာဖို့လည်းလိုပါတယ်အဲ့လိုမျိုးဆိုကိုကလည်းအုပ်စုဘူးအုပ်စုမချောင်ကိုလည်းသွားမြဲတဲ့ကိုနေမြဲကြားနေမြဲကူးဆက်ခံရတော့မယ်နော်တပြည့်ဒီကောင်ကလည်းဗီဇပြောင်းသွားတော့တယောက်ကနေရောက်နေစေဟိုတောင်းနဲ့တွေ့မှပြောင်းကူးတော့မှာလीလူအုပ်ချောင်မယ်အဲ့တော့မတက်ပါမှဘလို့မှတေးရှိထွက်ရဆိုအဲ့လိုပုံစံမျိုးလုပ်မယ်ပေါ့နော်ဆရာပြောကလေးတွေကလည်းအပြင်မသွားဆော့မကစားဘူးအပြင်ကလေးတွေလည်းခေါ်မသွားဘူးကလေးတွေကလည်းအိမ်မှာပဲနေပဲဆိုတော့အပြင်ထွက်တဲ့လူကပုံမကလေးရယ်ဒီလူကြီးအသက်ကြီးရွယ်ဦးတွေရယ်ကူးနိုင်ပါပဲယောဂရှိတဲ့လူကိုခန်းကြတယ်လို့မြန်ကူးတော့မှာအဲ့တော့အကုန် master ထားမယ်best တက်မယ်ဆိုတာတော့တကယ်ပေါ့ယောဂပိုးအိမ်ဖျားနေတာလူမရှိဘူးဆိုရင်တော့လေဒါအကုန်တကိုယ်သက်ရှိမှုနဲ့ဒီလက်စေးနေတော့မကူပါဖျားနေတာအိမ်ထဲမှာရှိတယ်ဆိုရင်တော့များတော့အပြင်တော့လေတိတက်အခန်းမရှိတဲ့လူလေးတွေကြတော့လေလူအုပ်စုများတယ်ဆိုရင်တော့ဥကိုပုံများပြီပေါ့နော်အဲ့တော့ mask ကိုတက်ကြလက်ကိုစင်ကြယ်စေးအပြင်ကိုထွက်ပြီးစေးပေါ့စေးလို့ရတယ်လို့စေးဆက်ပြန်များဆောင်ထားမယ်ရေများဆောင်ထားမယ်ရေများတဲ့ပေါ့နော်မရှိတဲ့လူတွေအဲ့လိုလုပ်ရပါတယ်လို့ဒီမှာအကျဉ်းပြီးတင်ပါတယ်ကလေးတငယ်နဲ့ပတ်သက်တဲ့ဒီ COVID နဲ့ပတ်သက်ပြီးတော့ကျွန်တော်အသိပညာပေးတွေအခုလိုမျိုးကျွန်တော်ဒီဘူဗီယာတစ်စင်းဖြေချပြတဲ့အတွက်ဒီဝေဘာဂီထူးခုစေးအောင်ကဆရာမကြီးနော်ကျွန်တော်တို့ဒေါက်တာခင်ထားကိုကျွန်တော်တို့ဒီဘူဗီကိုစားကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျမလည်းကျေးဇူးတင်ပါတယ်ဒါလည်းအခါခွင့်ကြုံကြိုက်လို့ပြောပြတာပါပေါ့နော်ကိုတိကိုတက်လို့တော့မဟုတ်တာအတွေ့အကြုံ first week second week third week မှာကြုံခဲ့ရတဲ့တွေ့ကြုံတွေပေါ့နော်လူတွေကထုံးစံတိုင်းရိတ်သက်သွားပြီဆိုရင်ထုံးစံတိုင်းပေါ့ရော့ကြတယ်နော်အဲ့ဒါလေးကိုဆင်ញင်လိုက်လို့ရှိရင်သတိအမြဲပေါ့ကျမတို့အသက်ကိုညံဆောင်တယ်လို့မျိုးညံလေးတွေစောင့်ကြပါလို့နော်ကျမဒီကနေပြီးတော့အားလုံး fighting မှာကျမချမ်းသာကြပါစေဆိုပြောရင်းဒီခုချုပ်ပါလေဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မင်္ဂလာပါရှင် DVB ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်
ဒီကနေ့မှာတော့84နှစ်ပြည့်အာဇာနည်နေ့အထိမ်းအမှတ်ချီတက်လေးပြုတာတွေမြန်မာပြည်အနှံ့ပြားကမြို့ရွာတွေမှာပြုလုပ်ခဲ့ကြသလိုတစ်ဖက်မှာလည်းအာဏာသိမ်းစစ်အုပ်စုကိုဆန့်ကျင်ဆန္ဒပြတာတွေပြုလုပ်ခဲ့ကြပါတယ်မကွေးတိုင်းမြိုင်မြို့နယ်မှာဇူလိုင်လ19ရက်နေ့မနက်ပိုင်းက84နှစ်ပြည့်အာဇာနည်အထိမ်းအမှတ်နဲ့စစ်အုပ်စုပြုတ်ကြရေးအတွက်ချီတက်ဆန္ဒပြခဲ့ကြတယ်လို့တပိတ်ကော်မတီကနေသိရပါတယ်ဝကြအောင်ဆန်တဲ့ကွာအာဇာနည်ခေါင်းဆောင်ကြီးတွေကြဆုံခဲ့ရတဲ့84နှစ်ပြည့်အာဇာနည်နေ့အောက်မေ့ဖွယ်ထိမ်းမှတ်အဖြစ်အခြေခံပညာထွေထွေဘိတ်ကော်မတီနဲ့အနောက်မြောက်ပိုင်းဆောင်ကပြည်သူတွေပူးပေါင်းပြီးအလံတဝက်လွင့်ထူပြီးတော့ချီတက်အလေးပြုခဲ့ကြသလိုလူဦးတွန်းလှန်ရေးမှာကြဆုံခဲ့ရတဲ့အာဇာနည်သူရဲကောင်းတွေကိုလည်းအလေးပြုခဲ့ကြတယ်လို့တပိတ်ကော်မတီဝင်တယောက်က TVB ကိုပြောပါတယ်အာဇာနည်မျိုးသေရိုးမရှိဆိုင်းဘုတ်တွေကင်ဆောင်ပြီးကိုဗစ်ကိုလည်းကာကွယ်မယ်အာဏာရှင်ကိုလည်းတော်လှန်မယ်ဆိုတဲ့စိတ်ဓာတ်နဲ့စစ်အုပ်စုပြုတ်ကြရေးကြွေးကြော်သံတွေနဲ့အတူချီတက်ဆန္ဒပြခဲ့ကြတာလို့သိရပါတယ်။ညမြို့နယ်မှာမတ်လ17ရက်နေ့ကစစ်အုပ်စုကတနက်နဲ့ပြစ်ခတ်ဖြိုခွင်းခဲ့လို့အပြစ်မဲ့ပြည်သူ6ယောက်ကြာဆုံးခဲ့ရတယ်လို့သိရပါတယ်ရှင်။မန္တလေးမြို့မှာဇူလိုင်လ19ရက်နေ့မနက်ပိုင်းက84နှစ်မြောက်အာဇာနည်နေ့အောင်မေ့ဖွယ်ဖြစ်အောင်မြေသာဇံမြို့နယ်ပညာရေးကျောင်းပေါင်းစုံတပိတ်စစ်ကြောင်းချီတက်ဆန္ဒပြခဲ့ကြပါတယ်ရှင်။မန္တလေးတိုင်းမိထ္ထီလာမြို့နယ်မှာဇူလိုင်လ19ရက်နေ့မနက်ပိုင်းကမိထ္ထီလာမြို့နယ်အခြေခံပညာကျောင်းသားများသမဂ္ဂဘကသများဖွဲ့ချုပ်နဲ့ကျောင်းသားပြည်သူပူးပေါင်းပြီးလူမျိုးကြီးဝါဒဖယ်ရှားကြအာဇာနည်စာကိုဦးမကားဆိုတဲ့စာသားကိုင်ဆောင်ပြီးစစ်အာဏာရှင်ပြုတ်ကျရေးပျောက်ကြားဆန္ဒပြခဲ့ကြပါတယ်။မိထ္ထီလာမှာမေလ10ရက်နေ့ကဖြစ်ခဲ့တဲ့အကြမ်းဖက်ဖြိုခွင်းခံရမှုနောက်ပိုင်းဆန္ဒပြချီတက်တာတွေပျောက်ခဲ့ပြီး2လကျော်ကြာမှပြန်လည်ချီတက်ဆန္ဒပြခဲ့တာလို့သိရပါတယ်ရှင်။ဒီကနေ့မှာတော့မုံရွာမြို့စစ်အာဏာရှင်စန့်ကျင်ရေးပေမသပိတ်စစ်ကြောင်းကိုဗိုလ်ချုပ်လမ်းပေါ်အထိချီတက်ဆန္ဒပြခဲ့ကြပါတယ်။84နှစ်မြောက်အာဇာနည်နေ့ကိုဂုဏ်ပြုတဲ့အနေနဲ့အာဇာနည်မျိုးသေရိုးမရှိခေါင်းစဉ်နဲ့ချီတက်ခဲ့ကြတာပါကိုဗစ်ကပ်ဆိုးနဲ့စက္ကစတက်ဆိုးတွေရဲ့အတားအဆီးတွေကြားကဒီတပိတ်စစ်ကြောင်းကိုမုံရွာလူထုတပိတ်တိုက်ပွဲဦးဆောင်ကော်မတီကဦးဆောင်ခဲ့ပြီးကျောင်းသားလူငယ်ပြည်သူတွေလည်းလာရောက်ဝန်ရံချီတက်ခဲ့ကြပါတယ်ရှင်စကိုင်းတိုင်းမုံရွာခရိုင်ဘူးတလင်မြို့နယ်ကကျေးရွာပေါင်းစုံတပိတ်ဟာဒီကနေ့မှာကြားရောက်တဲ့အာဇာနည်နေ့ကိုစုပေါင်းအလေးပြုပြီးစစ်အာဏာသိမ်းမှုကိုစန့်ကျင်ဆန္ဒပြခဲ့ကြပါသေးတယ်ရှင်။စကိုင်းတိုင်း6ဦးမြို့နယ်ဗိုလ်ချုပ်ကြေးရုပ်ရှိမှာဇူလိုင်လ19ရက်နေ့ကြားရောက်တဲ့84နှစ်မြောက်အာဇာနည်နေ့ကိုအောက်မေ့ဖွယ်ဖြစ်6ဦးမြို့နယ်ကျောင်းသားများသမဂ္ဂဘကသများဖွဲ့ချုပ်ကချီတက်ဆန္ဒပြခဲ့ကြပါတယ်။နိုင်ငံတော်အတွက်အသက်နဲ့ဘဝကိုပေးဆက်ခဲ့ကြတဲ့ဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်9ဦးအပါအဝင်ခေတ်ဆက်ဆက်အာဏာရှင်တော်လှန်ရေးမှာကြာဆုံးခဲ့ရတဲ့ကျောင်းသားပြည်သူတိုင်းသားအာဇာနည်ရဲဘော်တို့ကိုအလေးပြုတာတွေလုပ်ခဲ့ကြပါတယ်ရှင်။တတိယကြိမ်ကမ္ဘာလုံးဆိုင်ရာအာဇာနည်နေ့တပိတ်ဖြစ်တိုကျိုမြို့ကုလသမဂ္ဂရုံးရှိမှာကျင်းပခဲ့ကြပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။တတိယကြိမ်ကမ္ဘာလုံးဆိုင်ရာအာဇာနည်နေ့အထိမ်းအမှတ်ဖြစ်စစ်ကောင်စီစန့်ကျင်လှုပ်ရှားမှုတွေကိုဇူလိုင်လ18ရက်နေ့ကဂျပန်နိုင်ငံတိုကျိုမြို့မှာရှိတဲ့ကုလသမဂ္ဂရုံးရှိမှာပြုလုပ်ခဲ့ပါတယ်။အာဇာနည်နေ့တပိတ်ကိုကမ္ဘာလုံးဆိုင်ရာမြန်မာနွေဦးတော်လှန်ရေး GMSR ကဦးဆောင်ပြီးနိုင်ငံပေါင်း16နိုင်ငံမှာတပြိုင်နက်တည်းကျင်းပခဲ့ကြတာပါ။အာဆီယံနိုင်ငံတွေကစစ်အုပ်စုကိုမပံ့ပိုးပေးဘဲပြည်သူ့ရွေးချယ်တင်မြှောက်ထားတဲ့ NUG အစိုးရကိုသာထောက်ခံပေးဖို့တောင်းဆိုတယ်လို့တိုကျိုဆန္ဒပြပွဲဦးဆောင်သူတူဖြစ်တဲ့မမေသူက DVB ကိုပြောဆိုပါတယ်။မြန်မာနိုင်ငံမှာဖွဲ့စည်းထားတဲ့မြန်မာနိုင်ငံရဲ့အစိုးရ NUG ကိုထောက်ခံပေးဖို့လည်းအာဆီယံအနေနဲ့ပေါ့နော်လက်ရှိစစ်ကောင်စီအစိုးရကိုလက်မခံဘဲနဲ့ညီမတို့ရဲ့ NUG အစိုးရကိုသာလက်ခံပေးဖို့အတွက်ပြည်내ကြွတဲ့တဲ့ပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါတယ်။တိုကျိုမြို့ဆန္ဒပြပွဲကိုဂျပန်လွှတ်တော်အမတ်မစ္စတာအီရှီဘရှိလက်ရွေးစင်ကိုသမားပြည့်ရှံအောင်မြန်မာနိုင်ငံမှာဖမ်းဆီးထောင်ချခံရသူဂျပန်နိုင်ငံသတင်းတောက်အပါအဝင်မြန်မာအရေးစိတ်ဝင်စားတဲ့ဂျပန်လူမျိုးတွေလည်းပူးပေါင်းပါဝင်ခဲ့ကြပါတယ်။လက်ရှိမြန်မာနိုင်ငံကတိုင်းရင်းသားညီနောင်တွေရဲ့ခံစားချက်တွေကိုနိုင်ငံတကာကပုံမသိရှိအောင်နဲ့ပြည်တွင်းကပြည်သူတွေနဲ့တသားတည်းရှိရဆိုတာပြသချင်တာကြောင့်အခုလိုဆန္ဒပြပွဲကိုလာရောက်ပူးပေါင်းတာဖြစ်ပြီးပြည်တွင်းကပြည်သူတွေအာတင်ထားဖို့ကိုလည်းဆန္ဒပြပွဲတက်ရောက်လာသူတို့ကတိုက်တွန်းပါတယ်အ
အခုဒီပွဲကိုလာအားဖြည့်ပေးရတဲ့အကြောင်းအရာမြန်မာပြည်ညီနောင်နေတဲ့အလားတူကျွန်တော်တို့ဒီဘက်မှာလည်းသူတို့ခံစားနေရတဲ့ခံစားချက်တွေကိုဒီကနေကြွေးကြော်ရတဲ့အကြောင်းရင်းတွေဖြစ်ပါတယ်အဲဒါကြောင့်မလို့မြန်မာပြည်ညီနောင်အားလုံးအားပေးထားပါတယ်ဆန္ဒပြပွဲမှာအာဇာနည်ခေါင်းဆောင်တွေနဲ့ຫນွေဦးတော်လှန်ရေးအပါအဝင်ခေတ်ဆက်ဆက်လွတ်လပ်ရေးနဲ့ဒီမိုကရေစီရေးတွေမှာတိုက်ပွဲဝင်ရင်းကြာဆုံးခဲ့ကြတဲ့အာဇာနည်သူရဲကောင်းတွေကိုအလေးပြုဆုတောင်းဂုဏ်ပြုတာတွေပြုလုပ်ခဲ့ကြပါတယ်။တက်ရောက်လာသူတွေကမင်းအောင်လှိုင်နဲ့နောက်လိုက်တွေနောက်ဆုံးရက်ပြင်ဆင်ထားဆိုတဲ့ကြွေးကြော်သံတွေကိုကြွေးကြော်ခဲ့ကြပါတယ်။ဂျပန်နိုင်ငံမှာရှိတဲ့တခြားမြို့ကြီးတွေဖြစ်တဲ့အိုဆာကာ၊နဂိုယာအစရှိတဲ့မြို့တော်ကြီးတွေမှာလည်းတတိယအကြိမ်ကမ္ဘာလုံးဆိုင်ရာအာဇာနည်နေ့အထိမ်းအမှတ်ဖြစ်စစ်ကောင်စီစန့်ကျင်ရေးလှုပ်ရှားမှုတွေကိုတပြိုင်နက်တည်းကျင်းပခဲ့ကြပါတယ်။ကျွန်တော်ထအောင်ပါရန်ကုန်တိုင်းလှိုင်မြို့နယ်သဇင်မြိုင်လန်းရှိနေအိမ်တစ်ခုကိုစစ်အုပ်စုကဝင်စီးပြီးအိမ်ထဲကနိုင်ငံရေးတက်ကြွလှုပ်ရှားသူကိုတင်ထွတ်ပိုင်နဲ့ကိုအောင်မင်းဦးဆိုသူကိုဖမ်းဆီးခေါ်ဆောင်သွားပါတယ်။စစ်ကောင်စီသတင်းထုတ်ပြန်ရမှာတော့သတင်းအရဝင်ရောက်ရှာဖွေပြီးနောက်သူတို့နှစ်ဦးကိုပစ္စတိုတလက် GA ဟန်ဆက်3လုံးပန်ပိုက်နဲ့ CP ပိုက်5လုံးနဲ့ဖောက်ခွဲရေးရန်ပစ္စည်းတွေနဲ့အတူဖမ်းဆီးခဲ့တယ်လို့ဆိုထားပါတယ်။ကိုတင်ထွတ်ပိုင်ကိုဖမ်းမမိခင်တုန်းကလည်းသူ့အမေကိုစစ်အုပ်စုကဖမ်းဆီးပြီးထောင်ဒဏ်3နှစ်ချခဲ့ပါသေးတယ်ရှင်။ KNU တပ်မဟာ1နဲ့စစ်ကောင်စီတို့ဒီရက်ပိုင်းတွင်မှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေခဲ့ပြီးစစ်ကောင်စီဘက်ကအနည်းဆုံး9ဦးထက်မနည်းသေဆုံးခဲ့ပါတယ်။ထက်အောင်သတင်းပေးပို့ထားပါတယ်ရှင်။ KNU တပ်မဟာ1ထိန်းချုပ်နယ်မြေမှာဒီရက်ပိုင်းတွင်တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတာပါ။တပ်မဟာ1ထိန်းချုပ်နယ်မြေဖြစ်တဲ့ဘီလင်းမြို့နယ်ထဲမှာစစ်ကောင်စီတပ်တွေနဲ့ဇူလိုင်15ရက်နေ့နဲ့16ရက်နေ့တွေမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က3ဦးကြာဆုံးသလို2ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။အလားတူဇူလိုင်18ရက်နေ့ကလည်းကြိုက်ထုံမြို့နယ်နဲ့ဖားအံမြို့နယ်တွေမှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအကြဆုံးရှိခဲ့ပါတယ်။ဒီလိုမျိုးတိုက်ပွဲတွေဖြစ်ပွားနေတာဟာစစ်ကောင်စီရဲ့ထိုးစစ်ဆင်မှုတွေကြောင့်ဖြစ်ပြီးအခုလိုထိုးစစ်ဆင်တာတွေဆက်လုပ်နေအောင်မယ်ဆိုရင်တော့တိုက်ပွဲတွေပိုပြီးပြင်းထန်လာလိမ့်မယ်လို့ KNU တထုံခရိုင်အတွင်းမှုပရိုစောစောမြင့်က DVB ကိုပြောဆိုပါတယ်။ကျွန်တော်တို့ဒီစစ်ကောင်စီဒီဘက်ကပဲဖြစ်ထိုးစစ်ဆင်လို့ဖြစ်တာပဲကျွန်တော်တို့နေပြီးကျွန်တော်တို့ကဘာမှမလုပ်ပါဘူး။ဘာဖြစ်လို့ဆိုတော့ကျွန်တော်တို့နေကြတယ်သူတို့ချစ်တယ်လာလေချစ်တဲ့ခါနဲ့ရှိတဲ့ချစ်တယ်လာပြီးတော့ဒီဘုံလောက်ကိုလည်းပြောသူတို့လောက်ရှားမှုတွေပုံများတဲ့ခါကျတော့ကျွန်တော်ဖွင့်တပ်ဖို့ဖြစ်တာသူတို့ထိုးစစ်တွေထားရှိတော့တပ်ပွဲတော့ဖြစ်နေမှာပဲလေဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီအကြမ်းနေပြီးတော့ကျွန်တော်တို့ကဒီစစ်တပ်ကျလို့မဟုတ်ပါဘူးကျွန်တော်တို့ကတစ်ဖက်နေပြီးတော့ကျွန်တော်တို့စစ်ရေးရသူကဒီစစ်စင်လာတဲ့ခါကျကျွန်တော်ပို့တော့ကာကွယ်နေကျွန်တော်လောက်ရမှာပဲလေအဲ့ဒါကျွန်တော်ဒီလိုကျွန်တော်ကောက်ကွယ်ရမယ်အဲ့ဒါကျွန်တော်မတောင်းရှိရစစ်ကောင်စီစစ်ကြောင်းတွေမှာကရင်နယ်ကြားဆောင်တပ် BGF တပ်ဖွဲ့ဝင်တွေလည်းပါဝင်နေတယ်လို့သူကဆိုပါတယ်လက်လုံးမှာတော့ KNU ထိန်းချုပ်နယ်မြေတွေမှာကိုဗစ်ကူးစက်မှုမဖြစ်အောင်အသွားလာတွေကန့်သတ်ထားပေမဲ့စစ်ကောင်စီတပ်တွေဝင်ရောက်လာတာကြောင့်ကိုဗစ်ကူးစက်မှုတွေဖြစ်လာမှာကိုဒေသခံတွေကလည်းစိုးရိမ်နေကြတယ်လို့ဆိုပါတယ်ကိုဗစ်နဲ့ဒီစစ်ကောင်စီကလှုပ်ရှားမှုတွေလည်းထပ်တိုးလာတဲ့ခါကျတော့ဒီတွေကဖက်ဖက်စိုးရိမ်ရတော့စစ်ကောင်စီကကြားတယ်လို့စစ်ကောင်စီကလည်းကောက်ကြားတယ်လို့ဒီရောဂါလည်းကြားတော့ကျွန်တော်ကြားသတင်းကြားတာသူတို့ဒီရောဂါတူနေတဲ့တော့မှသူတို့ဒီခြေတန်းထွက်ခိုင်းတာကျွန်တော်ကြားပြရသတင်းလည်းရှိတယ်လေအဲကြောင့်သူတို့ကလည်းကျွန်တော်တို့ဒီမပြန်လာလို့လည်းကျွန်တော်ပြောလို့မရဘူးဒါပေမဲ့ကျွန်တော်ဒီလိုကျွန်တော်ပြောလို့ရတယ်ကတရားနဲ့တရားမသွားကြဘူးပြောလို့ရမယ်လေစစ်ကောင်စီကတော့ကျွန်တော်တားလို့မရဘူးသွားကျင်သူသွားမှာပဲဒီအပိုင်းစစ်ကောင်စီဘက်က KNU တပ်မှတင်နေမြေမှာရှိတဲ့လူနေကျေးရွာတွေဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေလည်းရှိခဲ့ပါတယ်ကျွန်တော်ထပ်အောင်ပါမကွေးတိုင်းတောင်တွင်းကြီးအခြေဆိုင်တပ်မ88လက်အောက်ခံ103ချင်းမြန်တက်ရင်ဂိတ်ဝင်ပေါက်မှာဇူလိုင်လ18ရက်နေ့ည9:00 နာရီခွဲလောက်ကဘုံတလုံးပောက်ကွဲခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။တပ်နဲ့နီးစပ်တဲ့ဒေသခံတို့ကခမာရ103ရှိကအတန်ကြားလိုက်ပြီးထိခိုက်မှုတော့ထုတ်ပြန်တာမတွေ့ရသေးကြောင်းနဲ့အခုတော့လမ်းသွားလမ်းလာတွေကိုစစ်နေကြောင်းပြောပါတယ်။တောင်တွင်းကြီးမြို့မှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်တပ်နဲ့ရဲကလုံခြုံရေးတင်းကျပ်ထားတဲ့ကြားကအခုတစ်ချိန်နဲ့ဆိုရင်၄ချိန်မြောက်ဘုံပေါက်ကွဲခဲ့တာလည်းဖြစ်ပါတယ်ရှင်။
နိုင်ငံကကိုဗစ်ကူးစက်ပြန့်နှံ့မှုအခြေအနေဟာထိမ့်မနိုင်သိမ်းမရအဆင့်ကိုရောက်ရှိနေပြီးမြန်မာကိုဗစ်ဗိုင်းရပ်စ်မျိုးကွဲသစ်တွေကကမ္ဘာကြီးကိုချိန်ချောက်လာနိုင်တဲ့အတွက်နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုဟာမကြုံစဘူးလောက်အောင်အလိုအပ်ဆုံးအခြေအနေဖြစ်နေပြီလို့သမိုင်းပညာရှင်ဒေါက်တာတက်မြင့်ဦးက Twitter post မှာရေးသားပြီးတောင်းဆိုလိုက်ပါတယ်စုစုပေါင်းရင်ကမ္ဘာလူဦးရေတဝက်လောက်ရှိတဲ့နိုင်ငံကြီးနှစ်ခုနဲ့မြန်မာနိုင်ငံဟာနယ်နိမိတ်ချင်းထိစပ်နေပြီးနေဆက်တွေဆိုတာယောဂစိတ်ဝင်ကူးစက်နိုင်ခြေရှိနေတယ်လို့သတိပေးရေးသားထားပါတယ်ရှင်မြန်မာနိုင်ငံမှာတရက်တွင် COVID-19 ရောဂါကူးစက်မှုအသစ်9285ယောက်သေဆုံးသူ233ယောက်ရှိခဲ့ပြီးယောဂကူးစက်ခံရသူအတည်ပြုလူနာစုစုပေါင်း229,521ယောက်ထိရှိလာပြီလို့စစ်ကောင်စီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဇူလိုင်18ရက်ညမှာထုတ်ပြန်ပါတယ်ဒီစစ်ဆေးမှုမှာတော့အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့စီယုံတွေတက်ခွဲစမ်းသပ်ခံတွေမပါဝင်ပဲစုပ်စုလက်အောက်ခံတက်မတော်စီယုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တာမို့ယောဂကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆကိုတော့မသိနိုင်သေးပါဘူးဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ14,492 ခုကိုစစ်ဆေးခဲ့ရမှာယောဂကူးစက်မှုအသစ်9285ယောက်တွေ့ရှိခဲ့ရတာပါ။ဒါ့အပြင်လူနာ231ယောက်ထပ်မံပြီးစံချိန်တင်သေဆုံးခဲ့တာမို့ COVID-19 ယောဂကူးစက်ခံရပြီးစုစုပေါင်းသေဆုံးသူအယောက်9000ရှိပြီလို့သိရပါတယ်။ပြီးခဲ့တဲ့24နာရီအတွင်းယောဂပြန်လည်သက်သာလာတဲ့အတွက်ဈေးုံကဆင်းခွင့်ရခဲ့သူရေတွက်ကတော့2890ယောက်ရှိနေခဲ့ပြီဖြစ်ပါတယ်ရှင်။ရန်ကုန်ဆေးရုံကြီးမှာကုသမှုခံယူခြင်းနဲ့ကိုဗစ်အတည်ပြုလူနာတွေကိုဆေးရုံဝန်ထမ်းတွေကငွေကြေးတောင်းခံတာတွေရှိနေတယ်လို့ဆေးရုံတက်ခဲ့သူတယောက်ရဲ့မိသားစုဝင်ကပြောပါတယ်။တုတ္တချန္တာပေးပို့ထားပါတယ်ရှင်။ဇူလိုင်10ရက်နေ့နောက်ပိုင်းကိုဗစ်ကူးစက်မှုနဲ့သေဆုံးနှုန်းမြင့်တက်လာပြီးရန်ကုန်မြို့ကဆေးရုံတွေမှာလူနာတွေပြည့်နေကြတာပါ။ရေးပေါ်လူနာတွေကိုလက်ခံကုသပေးမယ့်နေရာမရှိတဲ့အတွက်ပိုးကူးစက်ခံရတဲ့ပြည်သူတွေနဲ့မိသားစုတွေဟာအခက်အခဲကြုံခဲ့ရပါတယ်။ရန်ကုန်ဆေးရုံကြီးမှာရေးပေါ်ကုသမှုခံယူခြင်းတဲ့လူနာတွေဟာဆေးရုံဝန်ထမ်းတွေကိုငွေကျပ်သိန်းနဲ့ချီပေးပြီးကတင်နေရာဝယ်ရတာမျိုးရှိနေတယ်လို့ဆေးရုံတက်ခဲ့သူတယောက်ရဲ့မိသားစုဝင်ကပြောပါတယ်။အဲ့ဒါအပြင်စစ်တပ်နဲ့မကင်းရမကင်းကြောင်းလူတွေဆရာဝန်တွေဆေးရုံဝန်ထမ်းတွေနဲ့နှီးစပ်သူတွေပဲဆေးရုံအလွယ်တကူတက်ခွင့်ရတယ်လို့ဆိုပါတယ်။ 90% လောက်ရှိတယ်ဘာလို့ပြောလို့ဆေးရုံကလူတွေဥဒ္ဒါဒီဝန်ထမ်းတွေတည်တဲ့အတိုင်းကွာဆရာအောင်ဆရာမရလွယ်လို့ကျန်တဲ့အောက်ခြေဝန်ထမ်းတွေပတ်စံပဲဒီကကြည်တာလေအခုလည်းရန်ကုန်ဆေးကသူတို့ပတ်သက်တဲ့လူတွေပဲတက်ဖို့ညာတက်ကလာညာတယ်သူတို့လူတွေပဲသူတို့ဆရာအောင်အတိတို့လက်ထောက်ဆရာအောင်အတိတို့ဘာလို့ညာလို့ပုံစံချင်းတန်းတက်တယ်ဒီလိုလူရန်တော့လက်မခံဘူးရန်ကုန်ဆေးရုံကြီးမှာတေဆုံးသူတွေရဲ့မိသားစုဝင်တွေစီမှာဝန်ထမ်းတွေကငွေကြေးတောင်းခံတာမျိုးလည်းရှိတယ်လို့ဆိုပါတယ်ရန်ကုန်ဆေးရုံကြီးမှာလူနာ300ကျော်တက်ရောက်နေပြီးကတင်အားလုံးအပြည့်ဖြစ်နေပြီလို့ဆိုပါတယ်ပိုးကူးစက်ခံရတဲ့လူနာတွေဟာရန်ကုန်ဆေးရုံကြီးမှာအောက်ဆီဂျင်နဲ့ကုသမှုအပြည့်အဝရမယ်လို့မျှော်လင့်ခဲ့ပေမဲ့လက်တွေ့မှာဆရာဝန်နဲ့ဝန်ထမ်းအလုံလောက်မရှိသလိုအောက်ဆီဂျင်လည်းအလုံလောက်မရဘူးလို့တက်ရောက်နေသူတွေကပြောပါတယ်လူနာတွေကိုအကူအညီပေးနေတဲ့ပရဟိတသမားတယောက်ကတော့ရန်ကုန်ကဆေးရုံတွေမှာကတင်နေရအတွက်ငွေကြေးပေးရတာအမှန်ဖြစ်တယ်လို့ဆိုပါတယ်ပတ်သက်ပေးရတယ်လို့လည်းကြားပေးရတယ်အဲ့ဒါတော့သူတို့တက်တယ်နဲ့သူတို့ကိုဘာညာဆိုရင်သူတို့နဲ့ပတ်သက်တဲ့လူတွေဘာညာဆိုရင်တော့သူတို့ကအဲ့သူတို့တက်ရုံတွေကတက်ဇူလိုင်19ရက်နေ့ညပိုင်းတုန်းကမြောက်ကလာဆေးရုံမှာလူနာလာပို့တဲ့ပရဟိတကားတွေကိုစစ်ကောင်စီတပ်သားတွေကတနက်နေ့ချိန်ပြီးနောက်ကျောင်းပြန်လှည့်ခိုင်းတာမျိုးဖြစ်ပွားခဲ့ပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးမြေပြင်မှာအကူအညီပေးနေတဲ့ဆရာဝန်တယောက်ကဆေးရုံတချို့ဟာအမှန်တကယ်နေရာမရှိလို့လူနာလက်မခံတာဖြစ်ပေမဲ့တချို့ဆေးရုံတွေကတော့အမိန့်အာဏာကြောင့်လက်မခံတာလို့ဝေဖန်ပါတယ်။ကျွန်တော်လက်ပေါ်တဲ့လူနာတယောက်တေသုံးသွားတဲ့ကိစ္စမျိုးအများကြီးသွားတဲ့အခါဒီလိုပဲအခက်အခဲလေးရတော့ရှိကြတာပဲ။ဟိုလူနာရှင်တွေကလည်းနည်းနည်းလိုမျိုးစကားပြောရင်းသေးတဲ့အပေါ်မှာရှိတယ်လို့တစ်ဖက်ကလည်းဟိုပြပြကြောင်းမပြောတဲ့ပြင်ဒီလက်နဲ့ကြီးတကားနဲ့ဆိုတဲ့ခန္ဓာလေးတော့လည်းရှိတာပေါ့။ဒါတော့လည်းဘယ်လိုပြောမှန်းတော့မသိတော့ပါဘူးခုချိန်ကြီးရအခုကာလကြီးကိုသဘောမကျတဲ့အနေအထားဆိုတော့တော်တော်များများကြောင်နေလဲမရှိတဲ့အနေအထားဖြစ်တာပေါ့လေနော်စစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနမြို့နယ်ကျန်းမာရေးဦးစီးမှုတယောက်ကတော့ဆေးရုံတက်ဖို့လိုအပ်တဲ့လူနာတွေကိုဆေးရုံကိုလွှဲပေးဖို့ပဲတတ်နိုင်ပြီးကျန်တဲ့အပိုင်းတွေကိုတော့ဆေးရုံကိုမေးမှသိနိုင်မယ်လို့ဆိုပါတယ်မြို့နယ်တာဝန်ကျဆရာဝန်တွေဟာကိုဗစ်ပထမလိုင်းနဲ့ဒုတိယလိုင်းတွေမှာလည်းတာဝန်ယူကူညီခဲ့သူတွေဖြစ်ပြီးဒီအခြေအနေမှာဘယ်သူမှအပြစ်မတင်ကျင်တော့ဘူးလို့ဆိုပါတယ်မြန်မာနိုင်ငံမှာဇွန်လဒုတိယပတ်ကစပြီးကိုဗစ်တတိယလိုင်းဖြစ်ပွားနေပြီလို့စစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနကဆိုခဲ့ပေမဲ့ထိရောက်တဲ့ကာကွယ်ကုသရေးကြိုတင်လှုံ့ဆော်ခဲ့တာမရှိတဲ့အတွက်
မလိုလားအပ်ပဲတည်ဆုံးသူအရေးအတွက်များပြားနေပါတယ်ကျွန်တော်တုဒ္ဒချမ်းသာပါစကိုင်းတိုင်းကျွန်းလှမြို့မှာဇွန်လ29ရက်နေ့ကနေဇူလိုင်လ18ရက်နေ့အထိ22ရက်အတွင်း COVID-19 ရောဂါကူးစက်ခံရသူ123ဦးရှိပြီးသေဆုံးသူ2ဦးရှိတယ်လို့မြို့နယ် COVID-19 ထိန်းချုပ်ရေးတာဝန်ရှိသူတို့က TVB ကိုပြောပါတယ်။သုံးပတ်အတွင်း100ကျော်ကူးစက်ခံရပြီးကိုဗစ်စင်တာကတော့4ခုရှိကစာသင်ကျောင်း2ကျောင်းနဲ့ကတင်90ဆန့်ပြည်သူ့ဆေးရုံအပေါ်ထပ်မှာ quarantine center လုပ်ထားပြီးမြို့တော်ခမ်းမကိုတော့ကိုဗစ်စစ်ဆေးစင်တာဖွင့်ထားကြောင်းအတည်ပြုလူနာတွေအားလုံးကိုမြို့နယ်ဆရာဝန်ကြီးဒေါက်တာမြတ်မိုးစန်းကိုယ်တိုင်စောင့်ရှောက်ကုသပေးနေကြောင်းလက်တလောကိုဗစ်ပျောက်ကင်းလို့ဆေးရုံကဆင်းသွားတာ6ဦးရှိပြီးသေဆုံးတာကတော့2ဦးရှိကြောင်းကိုဗစ်ထိန်းချုပ်ရေးတာဝန်ရှိသူဦးဝင်းလှိုင်ကပြောပါတယ်။ quarantine center ကိုကတင်90ပြည်သူ့ဆေးရုံကြီးအပြင်ဗရောက်မြိုင်အမက2နဲ့ဒီမမြိုင်အလေတန်းကျောင်းမြို့တော်ခမ်းမတို့ကိုပါစီမံဆောင်ရွက်ထားတယ်လို့သိရပြီးစေတနာဝန်ထမ်းနေပါလို့အခက်အခဲကြုံတွေ့နေရတာတွေရှိသလိုအစားအသောက်အတွက်အလှူရှင်မရှိလို့ကိုယ့်အစီအစဉ်နဲ့ကိုစားတောက်ရတာလည်းရှိတယ်လို့ volunteer တူကပြောပါတယ်လက်တလောကိုဗစ်ကူးစက်မှုများပြားလို့မလိုအပ်ပဲအပြင်မထွက်ဖို့နဲ့အပြင်ထွက်ရင်လည်း mask တပ်ကြဖို့တိုက်တွန်းနှိုးဆော်ထားတာတွေပြုလုပ်ပေးနေပေမဲ့စီကံလိုက်နာမှုကတော့အားနည်းတယ်လို့ဆိုပါတယ်ရှင်ရန်ကုန်မှာကိုဗစ်ကြောင့်သေဆုံးနှုန်းတွေပိုများလာပေမဲ့တုတ်တန်တွေမှာရုပ်လောင်းတင်ကားတွေကိုတစည်းဝင်တစည်းထွက်စနစ်နဲ့ပဲမိတကြိုခွင့်ပေးတဲ့အတွက်ရင်ကျော်ပိတ်ဆို့မှုတွေဖြစ်ပေါ်နေပါတယ်။ဒီသတင်းကိုတုတ္တချမ်းသာပေးပို့ချပါတယ်ရှင်။ဇူလိုင်18ရက်နေ့ထိရန်ကုန်မြို့မှာကိုဗစ်ကြောင့်သေဆုံးနှုန်းမြင့်တက်နေဆဲဖြစ်ပြီးတုတ်တန်တွေမှာရုပ်လောင်းတင်ထားတဲ့ပရိုက်တာကားတွေကိုတစည်းဝင်တစည်းထွက်စနစ်နဲ့ပဲမိတကြိုခွင့်ပေးတဲ့အတွက်ရင်ကျော်ပိတ်ဆို့မှုတွေဖြစ်ပေါ်နေပြီးအချိန်ကြမ်းကြာမှုတွေရှိနေပါတယ်။ဆေးရုံဆေးကန်းတွေမှာကွယ်လွန်တဲ့သူတွေကိုတော့တုတ်တန်အေးကမ်းမှာထားခွင့်ပေးထားပြီးနေအိမ်မှာကွယ်လွန်ရင်တော့နေ့ချင်းပြီးတကြိုကြရပါတယ်။ရန်ကုန်မြို့ထိန်မင်းရေဝေးကြည်စုကျူချောင်းတုတ်တန်လေးခုမှာဇူလိုင်900နီးပါးမိတကြိုနေရတာဖြစ်ပါတယ်။ဟိုဘက်မှာကားတွေကအိမ်ပြန်ရင်တွေကတတိမှတတိဝင်တော့တော့မလျှော်သေးဘူးဒီတိုင်းပဲလို့ရဒီတိုင်းပဲလက်စင်ခံဘုံမတွန်းနိုင်မြေပြင်မှာအကူအညီပေးနေတဲ့ပရိုက်တာဆရာဝန်တွေကတော့ဇူလိုင်18ရက်နေ့မှာတည်ဆုံးလူနာပိုများလာတဲ့အတွက်ကုသရေးကားတွေကိုနိုင်ရေးကားတွေအဖြစ်အသွင်ပြောင်းနေရတယ်လို့ဆိုပါတယ်။ဒီလိုအခြေအနေတွေဖြစ်လာရတာဟာယောဂကာကွယ်လုပ်ရမယ့်အချိန်မှာမလုပ်ခဲ့တာကြောင့်ဖြစ်ပြီးလက်ရှိမှာတော့အချိန်နှောင်းသွားပြီလို့ဆိုပါတယ်။ကျွန်တော်တို့ကပင်လယ်လိုက်ကူတဲ့ကားလေးကြီးလုပ်တယ်။နောက်တပ်ပေါ်တွေကဖစီတော့လိုမျိုးလုပ်တယ်ဆိုမဲ့မနေ့ကတော့ကျွန်တော်ထန်ကုန်6လောင်းနဲ့ကျွန်တော်ဆရာဒီနေ့ကျတော့တအားများလာတော့စေကုတရေးရင်မှာ2စီးချုပ်ပေးလိုက်ရတယ်။တော့စေကုတရေး2စီးတပ်ပေါ်တွေက4စီးဒီလိုဖြစ်သွားတယ်ပေါ့နော်။ရန်ကုန်မှာကိုဗစ်ကူးစက်မှုမြင့်တက်ပြီးပြည်သူတွေအခက်အခဲကြုံနေရတာသေဆုံးနှုန်းမြင့်တက်နေတာတွေနဲ့ပတ်သက်ပြီးစစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနမြို့နယ်ကျန်းမာရေးဦးစီးမှုတယောက်ကိုဆက်သွယ်မေးမြန်းတဲ့အခါမှာဆရာဝန်တွေကတက်နိုင်သလောက်စူးစမ်းပေးနေပြီးသေဆုံးလူနာတွေအတွက်အပြစ်ကင်းတယ်လို့တော့မပြောချင်ဘူးလို့ဆိုပါတယ်။မင်းတို့ကြည့်တဲ့အတိုင်းပဲလေအချိန်ကြီးကဒီလိုဖြစ်နေတာဆိုတော့လေဒါပေမဲ့ကိုတော့အတက်နိုင်ဆုံးတော့အကောင်းဆုံးတော့လုပ်ပေးနေတယ်။ဒါပေမဲ့ငါလည်းပဲအပြစ်ကင်းတဲ့သူတယောက်တော့မဟုတ်ဘူးပေါ့ရန်ကုန်မြို့မှာဇူလိုင်10ရက်နေ့ကစပြီးကိုဗစ်ကြောင့်အောက်ဆီဂျင်မရဘဲတည်ဆုံးတဲ့လူနာတွေများပြားလာတာပါဇူလိုင်12ရက်နေ့ကနေ18ရက်နေ့အထိရန်ကုန်မြို့ကတုတ်တန်တွေမှာတရက်ကိုရုပ်လောင်600ကျော်900နီးပါးတကြိုပေးနေရတာဖြစ်ပါတယ်စစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနကထုတ်ပြန်တဲ့နေ့စဉ်ကိုဗစ်ကူးစက်ခံရတဲ့နှုန်းနဲ့တည်ဆုံးနှုန်းတွေထက်မြေပြင်မှာတည်ဆုံးနှုန်းပိုများနေတယ်လို့ပရိုက်တာအဖွဲ့တွေကဆိုကြပါတယ်ကိုဗစ်ကြောင့်တည်ဆုံးနှုန်းရောကျလာအောင်စစ်ကောင်စီကစနစ်ကျဖြည့်ရှင်းပေးတာမျိုးမရှိသေးတဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေမြန်မာပြည်ကိုလာရောက်အကူအညီပေးဖို့ပရိုက်တာသမားတွေကမျှော်လင့်နေကြပါတယ်ကျွန်တော်တုဒ္ဒချမ်းသာပါမြန်မာနိုင်ငံမှာ COVID-19 ဖြစ်ပွားမှုနှုန်းအလွန်အမင်းတိုးပွားလာနေပြီးပြည်သူ 6.2 သန်းအစာရေစာပြတ်လတ်မှုနဲ့ကြုံတွေ့နေရတာကြောင့်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးဖို့အမျိုးသားညီညွတ်ရေးဆိုရဝန်ကြီးချုပ်ရုံးကနိုင်ငံတကာတိုင်းဝိုင်းထံအရေးပေါ်မြစ်တာရက်ခံချက်ထုတ်ပြန်တောင်းဆိုလိုက်ပါတယ်ကုလသမဂ္ဂအတွင်းရေးမှူးချုပ်နဲ့နိုင်ငံတကာတိုင်းဝိုင်းတွေနိုင်ငံတကာအဖွဲ့အစည်းတွေအစိုးရတွေနဲ့စေတနာတရားထက်သန်တဲ့လူပုဂ္ဂိုလ်တွေစီဇူလိုင်လ18ရက်နေ့နေ့စွဲနဲ့အကူအညီတောင်းခံလိုက်တာပါ
အခုအခါမြန်မာနိုင်ငံကပြည်သူတွေဟာစစ်အာဏာရှင်ရဲ့မတရားအာဏာသိမ်းယူတာကိုတွန်းလှန်နေရသလို COVID-19 တတိယလှိုင်းကိုအလူအလဲကာကွယ်နေရတဲ့အလွန်ဆိုးဝါးသောတမျိုးသားလုံးဆိုင်ရာကပ်ဘေးကိုကြုံတွေ့နေရပါတယ်။အခုလိုဆိုးရွားလာတဲ့စိန်ခေါ်မှုတွေကိုရင်ဆိုင်ဖို့အမျိုးသားညီညွတ်ရေးဆိုရအနေနဲ့ဒုက္ခပင်လယ်ဝင်နေတဲ့မြန်မာပြည်သူတွေအားနိုင်ငံတကာအတိုင်းဝိုင်းကလူသားချင်းစာနာမှုဆိုင်ရာရေးပေါ်ကူညီများပေးအပ်နိုင်ဖို့မြစ်တာရက်ခံတယ်လို့ NUG ကဆိုပါတယ်။အခုခါလူပေါင်း9,450,000 ကျော်မှာကူညီလိုအပ်နေပြီး3,36,000 ကျော်မှာစစ်ဘေးဒဏ်ကိုပြေးရှောင်နေရသလိုအနည်းဆုံးလူပေါင်း 6.2 သန်းမှာအစာရေစာပြတ်လတ်မှုကြုံနေရတယ်လို့ဆိုပါတယ်။တရားမဝင်စစ်ကောင်စီရဲ့ညံ့ဖျင်းတဲ့စီမံခန့်ခွဲမှုကြောင့် COVID-19 တတိယလှိုင်းရဲ့ပြင်းထန်ရိုက်ခတ်မှုဟာမထိန်းသိမ်းနိုင်တော့တဲ့အခြေအနေရောက်ရှိနေပြီးသေဆုံးမှုတွေဟာလည်းတိုးပွားနေတယ်လို့မြစ်တာရက်ခံချက်မှာဖော်ပြထားပါတယ်ရှင်။ဇူလိုင်လ 18 ရက်နေ့ကပသိမ်မြို့မှာ COVID-19 ကြောင့်သေဆုံးသူအယောက် 90 ကျော်ထိစံချိန်တင်မြင့်တက်လာတယ်လို့သိရပါတယ်။ပသိမ်မြို့သရောင်ချောင်းမိတကြိုဆက်မှာ65 ဦးနဲ့အစ္စလမ်ဘာသာဝင်9 ဦးသေဆုံးကြောင်းသိရှိရပြီးဇူလိုင်လ 18 ရက်နေ့မှာစုစုပေါင်း84 ဦးသေဆုံးခဲ့ပါတယ်။ပသိမ်မြို့မှာဇူလိုင်လ 18 ရက်နေ့တရက်တည်းကိုဗစ်ကြောင့်နေအိမ်တွေကသေဆုံးသူ50 ဦးပသိမ်စီယုံကြီးက12 ဦးနဲ့မဆာရလေးတောင်ပေါ်စီယုံက3 ဦးတို့ဖြစ်ကြောင်းမနောဖြူလူမှုကူညီရေးအဖွဲ့ကထုတ်ပြန်ထားပါတယ်။ဇူလိုင်လ 18 ရက်နေ့မှာပဲအစ္စလမ်ဘာသာဝင်တွေထဲကကိုဗစ်ကြောင့်သေဆုံးသူ9 ဦးရှိကြောင်းသိရှိရပါတယ်။တရက်ထက်တရက်ပိုသေနှုန်းမြင့်လာတာဟာစိုးရိမ်စရာအရန်ကောင်းလာပြီးဒုတိယလှိုင်းမှာအကောင်းဆုံးထိန်းချုပ်နိုင်အောင်စီမံခဲ့ကြောင်းပသိမ်မြို့ကန်ယောဂကူးစက်ခံရသူတူကပြောပါတယ်။ကိုဗစ်တတိယလှိုင်းတွင်ပသိမ်မြို့မှာဇူလိုင်လ 18 ရက်နေ့အထိကိုဗစ်ရောဂါနဲ့သရောင်ချောင်းမိတကြိုဆက်မှာမိတကြိုတာ359 ဦးရှိပြီးကိုဗစ်ရောဂါကြောင့်အစ္စလမ်ဘာသာဝင်တွေထဲကသေဆုံးသူ50 ဝန်းကျင်အထိရှိနေပြီဖြစ်ကြောင်းသိရပါတယ်ရှင်။ကဏီမြို့နယ်ပြည်သူ့စေယုံမှာဆရာဝန်နဲ့ဝန်ထမ်းတွေလုံလောက်မှုမရှိတာကြောင့် COVID-19 တန်တရားလူနာစစ်နိုင်ဖို့အခက်အခဲတွေရှိနေတယ်လို့ကဏီမြို့နယ်ဒေသခံတွေစီကနေသိရပါတယ်။ကဏီမြို့နယ်မှာဇူလိုင်လ 18 ရက်နေ့အထိ COVID-19 positive လူနာ44 ဦးထိရှိနေပြီးဆေးရုံဆင်းလူနာဘယ်လောက်ရှိနေလဲဆိုတာကိုရှင်းရှင်းလင်းလင်းဖော်ပြမထားပါဘူး။ COVID-19 ရောဂါနဲ့သေဆုံးသူ2 ဦးရှိနေပြီဖြစ်ကြောင်းကဏီမြို့နယ်စေယုံကထုတ်ပြန်ထားပါတယ်။အခုဆိုရင်ကျေးရွာကလူတွေကကိုယ်အစီအစဉ်နဲ့စမ်းသပ်တဲ့ပစ္စည်းတွေဝယ်ပြီးစစ်နေရကြောင်းလက်ရှိအချိန်မှာကဏီမှာအောက်ဆီဂျင်တွေလည်းပြတ်နေတယ်လို့ကဏီမြို့နယ် COVID-19 ရောဂါလူနာတွေအတွက်ကူညီကယ်ဆယ်ရေးလုပ်နေတဲ့ပရဟိတအသင်းတာဝန်ရှိသူတို့က DVB ကိုပြောပါတယ်။ကဏီမြို့နယ်အတွင်းမှာစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တို့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးလက်ရှိအချိန်ထိစစ်ကောင်စီတပ်တွေကကျေးရွာတွေကိုဝင်ရောက်ရှာဖွေမှုတွေပြုလုပ်နေကြောင်းသိရပါတယ်ရှင်။အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်မှာအမြန်ကူးစက်နေတဲ့တာမာရတော်မီဟာဧက 2,100 ကျော်ကိုလောင်ကျွမ်းခဲ့ပြီးလုံးဝမထိန်ချုပ်နိုင်သေးဘူးလို့ရိုက်တာသတင်းဌာနကဇူလိုင် 18 ရက်မှာဆိုပါတယ်။ကယ်လီဖိုးနီးယားနဲ့nevadaပြည်နယ်နယ်စပ်တစ်လျှောက်မှာမဖြစ်မနေဘေးလွတ်ရာရွှေ့ပြောင်းကြဖို့ဇူလိုင် 16 ရက်ကတည်းကအမိန့်ထုတ်ထားခဲ့တာပါ။ဇူလိုင် 4 ရက်ကဟန်ဘော့တာယာဘေးအမျိုးသားတစ်တော်ထဲမှာမက်ကလီဘေလီအတွင်းမိုးကြိုးပြစ်ရာကတော်မီဆလောင်ခဲ့တာလို့ယုံကြည်ကြောင်းအရာရှိတွေကပြောပါတယ်။ဒါကြောင့်မက်ကလီတောင်ကြားဂရူဗာရေဘူးဆန်းဥယျာဉ်နဲ့အပျော်ခီးထွက်သူများစခန်းချရာနေရာရှေးစန်းကျောင်းမက်ကလီဘေလီရွာနဲ့East Fork အပန်းဖြေစခန်းတို့ကိုဘေးလွတ်ရာရွှေ့ဖို့အမိန့်ထုတ်ခဲ့ပါတယ်။မိသက်သမားတွေကမိကူးဆက်မှုဟန်တာရီအနာကတဘာဝပေါက်ပင်တွေကိုမိမလောင်နိုင်တဲ့ဆေးရည်တွေထမ်းထားခဲ့ပေမဲ့မိကိုလုံးဝမထိန်နိုင်ခဲ့ပါဘူး။ဇူလိုင် 15 ရက်နေ့ထိအမေရိကန်ရဲ့ပြည်နယ်12 ခုမှာတော်မီအကြီးစားအခု80လောက်လောင်ကျွမ်းနေပြီးဧက 1 သန်းကျော်မီးလောင်ခံထားရတာကိုစည်ရင်းပြုစုထားတယ်လို့အမျိုးသားမီးဘေးစီမံခန့်ခွဲရေးအစီအစဉ် National Interagency Fire Center ကအစီရင်ခံပါတယ်ရှင်။မန်စီးတီးလူငယ်အသင်း2 သင်းကကစားသမားတွေမှာ COVID-19 ရောဂါပိုးတွေ့ရှိတာကြောင့်အခက်တွေ့နေရပါတယ်
U23 နဲ့ U18 လူငယ်အသင်းတွေကကစားသမား9ဦးမှာ COVID-19 ရောဂါပိုးစစ်ဆေးတွေ့ရှိခဲ့ပြီးရောဂါကြိုခြေစမ်းပွဲတွေကစားဖို့စီစဉ်ထားတဲ့နီးပြကွာဒီယိုလာအတွက်အခက်တွေ့ဖို့ရှိနေတာပါမန်စီးတီးအသင်းဟာယူရိုပြိုင်ပွဲအတွက်ကစားသမားအများပြားဆေလွတ်ပေးခဲ့ရတာကြောင့်ဂျာဒီကြိုခြေစမ်းပွဲတွေမှာလူငယ်အများစုကိုခြေစွမ်းစမ်းသပ်ခွင့်ပေးဖို့ပြင်ဆင်ထားတာပါလက်တလော COVID-19 ပြန့်နှံ့နေမှုကြောင့် Preston, Tyrus တို့နဲ့ခြေစမ်းပွဲတွေမှာလူငယ်ကျယ်ပွင့်ကစားသမားတချို့ပါဝင်ခွင့်မရနိုင်တော့တဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။မန်စီးတီးအသင်းဟာအစောဆုံးပြိုင်ပွဲဖြစ် Leicester အသင်းနဲ့ August 9 ရက်မှာ Community တိုင်းဗိုလ်လုပွဲရှင်ပြိုင်ကစားရမှာဖြစ်ပါတယ်။မန်စီးတီးအသင်းလက်ကျင့်ရေးကွင်းတွေကိုလည်းပိတ်ထားပြီးတနင်္လာနေ့ရောက်မှပြန်လည်ဖွင့်လှစ်မယ်လို့သိရပါတယ်ရှင်။အသင်းဖော်ကစားသမားဆန်ချိုအသင်းပြောင်းရွှေ့တော့မဲ့အပေါ်ဝမ်းနည်းမိတယ်လို့ဒေါ်မွန်တိုက်စစ်မှုဟာလန်ကပြောပါတယ်။အင်္ဂလန်တောင်မန်ကစားသမားဆန်ချိုဟာမန်ယူအသင်းကိုပေါင်89သန်းနဲ့ပြောင်းရွှေ့ဖို့သဘောတူညီခဲ့ပြီး9နှစ်စာချုပ်ချုပ်ဆိုမှာပါ။ဆန်ချိုနဲ့နားလည်မှုရှိနေပြီဖြစ်တာကြောင့်အသင်းပြောင်းရွှေ့ကစားမဲ့အပေါ်ဝမ်းနည်းမိပြီးကောင်းမွန်တဲ့ကစားသမားတွေခေါ်ယူဖို့လိုတယ်လို့ဟာလန်ကပြောပါတယ်။ကျွန်တော်နဲ့ဂျေဒန်ကတယောက်နဲ့တယောက်နားလည်မှုရှိပြီးသူကထိတ်တန်းကစားသမားတူပါသူအသင်းပြောင်းရွှေ့သွားတာကဝမ်းနည်းစရာဖြစ်တာကတော့အမှန်ပါပဲဒါပေမဲ့ဘောလုံးမှာကဘာဖြစ်မလဲဆိုတာဘယ်သူမှကြိုသိတဲ့အရာမဟုတ်ပါဘူးနားလည်မှုရှိပြီးသားသူတို့ကိုဆုံးရှုံးလိုက်ရပေမဲ့ကျွန်တော်နဲ့အတွဲညီမဲ့တခြားကစားသမားကောင်းတွေလည်းရှိနိုင်ပါသေးတယ်အဲ့ဒီလိုသာရှိခဲ့ရင်ကျွန်တော်ခြေစွမ်းကပိုတောင်ကောင်းလာနိုင်ပါသေးတယ်လို့ဟာလန်ကပြောပါတယ်ဆန်ချိုဟာဒေါ်မွန်အတွက်စုစုပေါင်း138ပွဲမှာဂိုး90သွင်းပြီး64ချိန်အထိဂိုးဖန်တီးမှုရှိခဲ့သူဖြစ်ပါတယ်ရှင်။ DBB ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။